Hello မနာခင်ဗျကျွန်တော်ဒီနေ့ပြပြသွားမှာတော့ဒီ page က boost လို့မရဖြစ်နေတယ် boost အပိုင်းမှာ register ဖြစ်နေတယ်ဒီဘက်မှာဆိုရင် request submit တဲ့ option ပေါ်တော့ပေါ့နော်တချို့ကျတော့ဒီမျိုး request submit တဲ့ option ပေါ်တော့တခါတည်း request submit နေမယ် request submit တင်ပြီးတော့လိုက်စမှာမတိပဲအမားတွေပါပါခဲ့တယ်ဒီမှာသူတို့ page က permanently register ဖြစ်တာခဲ့တယ် ID field ဖြစ်တာခဲ့တဲ့အတွက်ကြောင့်အဲ့လိုမျိုးအမားမဖြစ်အောင်ဘယ်လို request submit တင်ပြီးတော့ရမလဲဆိုပြီးဒီနေ့ဒီပြအားလုံးအသေးစိတ်လုပ်ပြီးကျွန်တော်ပြပြရှင်းပြပေးမှာဖြစ်ပါတယ်အဲ့အတွက်ကျွန်တော်သူ့ရဲ့ page ကိုတစ်ချက်သွားကြည့်မယ်သူတင်ထားတဲ့ content ကျွန်တော်တစ်ချက်ကျွန်တော်ဒီ page ကိုတစ်ချက်လိုက်ပြီးနည်းနည်းအောက်ဆင်းသွားကြည့်မယ်ဆိုလို့ရှိရင်ဒီမှာ screenshot နဲ့ပတ်သက်ပြီးတင်ထားတယ်ဒီမှာလည်း screenshot နဲ့ပတ်သက်ပြီးတင်ထားတယ်ကျွန်တော် page မှာ screenshot တင်ပြီးမှကျွန်တော် boost လုပ်မရပါဘူး screenshot တင်ပြီး boost လုပ်ပြီးသွားမယ်ဆိုရင်ကျွန်တော်တို့ add အပိုင်းမှာ error တက်ပါတယ်တချို့စီဒီ page not allowed to address တချို့ဆိုလို့ရှိရင် add အပိုင်းမှာ error တက်တာဖြစ်တဲ့အတွက်ကျွန်တော်ဒီ screenshot ပတ်သက်ပြီးကျွန်တော် boost လုပ်မရပါဘူးအဲ့အတွက်ကျွန်တော်နည်းနည်းအောက်ဆင်းမှာ boost ပို့စီပေါ်တဲ့အတွက်ကျွန်တော်ဒီဥစားတစ်ချက်ထောက်သွားမယ်ဆိုရင်ဒီဘက်မှာ page not allowed to address ပြတဲ့အတွက် ADS manager တစ်ချက်သွားပြီးမှ account quality တစ်ချက်လာမယ်ဆိုဒီနေရာမှာရောက်လာမယ်ဒီနေရာရောက်လာပြီးကျွန်တော် request ပြမှတကယ်အိမ်ဆုံးကျွန်တော်ဒီ page ကိုဘယ် account နဲ့ boost လုပ်ထားတယ်အဲ့ဒီ account ADS manager တစ်ချက်သွားပြီးမှသူ boost လုပ်တဲ့ content တစ်ချက်ဖြတ်မယ် registered ဖြစ်တဲ့ content တစ်ချက်ဖြတ်မယ်ပြီးလို့ရှိရင်သူ page ကိုတစ်ချက်လာပြီးမှဒီ page မှာ registered ဖြစ်တဲ့ post ပေါ့နော်ပြောမယ်ဆိုကျွန်တော်ဒီ boost အပိုင်းမှာ registered ဖြစ်တဲ့ post အားလုံးဖြတ်ပြီးမှအဲ့ဒါမှကျွန်တော် request တင်ပြီးသွားရမယ်ဒီ page ကိုကျွန်တော်အားလုံးတရားစစ်ဆေးမှာ registered ဖြစ်တဲ့ post လေးတွေအားလုံးဖြတ်ပြီးမှအားလုံး right content ဖြစ်တာခဲ့တယ်ပြီးလို့ရှိရင်လည်းဒီ page owner ကျွန်တော်တစ်ချက်ပြောတဲ့အချိန်မှာဒီ page owner ဘက်ကလည်းဒီ ADS manager တစ်ချက်သွားမှာ reach ဖြစ်နေတဲ့ဥစ္စာလေးတွေ registered ဖြစ်နေတဲ့ post လေးတွေဒီ error တက်နေတဲ့ post လေးတွေပြီးလို့ရှိရင် second show ကို boost လုပ်ထားဥစ္စာလေးနဲ့ပတ်သက်ပြီးအားလုံးဖြတ်မှာ right ဖြစ်တာခဲ့တဲ့အတွက်ကျွန်တော် request ပြီးကျွန်တော်တင်ပြပေးမှာဖြစ်ပါတယ်အဲ့အတွက်ကျွန်တော်ဒီမှာ request ပြီးတစ်ချက်နေမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာ guest star ကိုတစ်ချက်နေပြီးသွားမယ်မြန်သားပေးရကျွန်တော် page ကိုစစ်ဆေးပြီးသွားတဲ့ချက်မှာဒီဥစ္စာနေပြီးသွားတယ်တချို့ချက်ရှိရ page ကိုမစစ်ဆေးဘဲနဲ့ဒီဥစ္စာနေပြီးသွားလို့ရှိရင်ကျွန်တော် page က permanently register ဖြစ်တယ်ဒီ page ကဘာအမှားမှမရှိတော့တဲ့အတွက်ကြောင့်လုံးဝစိတ်ချရတဲ့အတွက်ကြောင့်ကျွန်တော်ဒီအပေါ်ဆုံးက I am not sure which plus was violation ကျွန်တော်တစ်ချက်ရွေးပြီးသွားမယ်ကျွန်တော်ဒီညတစ်ခုထပ်ပြီးပြောမယ်ကျွန်တော်အိမ်တော့ boost လုပ်ထားတဲ့ account ကိုလည်း ADS manager တစ်ချက်ပေါ်ပြီးမှတခြားစစ်ဆေးပြီးမှ right ဖြစ်ပြီးဆိုမှ page ကိုတခြားစစ်ဆေးပြီးမှအားလုံး right ဖြစ်ပြီးဆိုမှအဲ့ဒါမှကျွန်တော်ဒီက request ပြီးတင်ပြီးတော့ပါအကယ်လို့ကျွန်တော် page ကအခြား reason ကြောင့် register ပညာဖြစ်တာခဲ့တဲ့ဆိုကျွန်တော်ဒီမှာ and whether reason ဆိုတာတစ်ချက်နေပြီးကျွန်တော် matic reason စတာကျွန်တော်ဖြစ်ပြတဲ့ issue နဲ့ပတ်သက်ပြီးရေးပြီးမှအဲ့ဒါမှကျွန်တော် request ပြီးတင်ပြီးတော့ရပါမယ်အဲ့တော့ကျွန်တော်ဒီမှာ send ကိုကျွန်တော်တစ်ချက်နေပြီးတော့လိုက်ပါမယ်ခဏဆမ်းလို့ routine ဖြစ်နေတယ်စမ်းစမ်းနေပြီးတော့လည်းရှိနေကျွန်တော်ဒီဥစ္စာတစ်ချက် close လုပ်ရမယ်ဆိုရင်ဒါ physical မှာ review လုပ်နေတယ်ဒီဥစ္စာပြန်မဲ့ activate ဖြစ်တာခဲ့ပြီဆိုရင်ကျွန်တော် page မှာ second shot လေးနဲ့ကျွန်တော် live လုပ်ပြီးကျွန်တော်တင်ပေးမယ်များသောအားဖြင့်ကျွန်တော် request ဖြစ်တဲ့အခါမှာကျွန်တော် ID တောင်းတဲ့အပိုင်းလေးတွေရှိရပါတော့အဲ့လိုမျိုး ID တောင်းလို့ရှိရင်ကျွန်တော် personal Facebook account မှာဘယ်ဥစ္စာနဲ့ ID တင်ထားလဲပြီးလို့ရှိရင် personal account ဒီ add အပိုင်းမှာဘယ်ဥစ္စာ ID တင်ထားလဲအဲ့ဒီ ID ပုံနဲ့ပဲကျွန်တော်ဒီမှာလာပြီး request ပြီးတင်ပြီးတော့မယ်ဆိုချက်ချင်းပြန် activate ဖြစ်တယ်တချို့ကျွန်တော်မသိနားမယ်ပဲနဲ့ဒီ ID ပုံတောင်းတဲ့ခါမှာသူတို့ personal account မှာတင်ထားတာရင်မောင်းလာစတဲ့ ID တင်လိုက်တယ်ပြီးလို့ရှိရင်ဒီနားမှာလာပြီး request ပြီးတင်တဲ့ခါမှာ add အပိုင်းမှာ request ပြီးတင်တဲ့ခါမှာမှတ်ပုံနဲ့တင်လိုက်တဲ့ Facebook ဆောင်နဲ့တင်လိုက်တဲ့ဆိုလို့ရှိရင်တော့ဒီ permanently register ဖြစ်ဖို့ 100% တည်ချတယ် ID field ဖြစ်ဖို့ 100% တည်ချတယ်အဲ့လိုမျိုးပြန်ဖြစ်သွားခဲ့ပြီဆိုရင်ပြန်ဆယ်ရခက်ခဲတဲ့အတိုင်းဒီနည်းအတိုင်းကျွန်တော် page ကျွန်တော် add account ဘာကြောင့်ဖြစ်တယ်ဆိုတော့တခြား system ပြန် request ပြီးတင်ပြီးသွားမယ်ဆိုရင်တိတ်မကြဘူးဒီ24နိုင်hour 90နိုင်အကြဆုံးဆိုရင်တခါတည်း approve ဖြစ်ပြီးလာမှာပေါ့နော်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်တကယ်လို့မသိနားမယ်ဆိုရင်အပေါ်ပဲနံပါတ် order လုပ်မြင်မြင်နိုင်ပါတယ်တကယ်လို့ကျွန်တော်ရှိမှတင်တဲ့ဘာနဲ့ join လုပ်မယ်ဆိုလို့ရှိရင်ကျွန်တော်ဒီ Facebook page ကိုလေးအနည်းအဝမ်းအဆက်နဲ့ပတ်သက်ပြီးပြီးလို့ရှိရင် add အပိုင်းနဲ့ပတ်သက်ပြီးအစအဆုံးအခြားသောဒီ editing ပိုင်းဆိုင်နဲ့ပတ်သက်ပြီးအခြားသောအစားလည်းအများကြီးရှိအောင်တင်ပြစားပါနော် live တိုင်းအတွက်2000ခွဲချက်ဖြစ်ပါတယ်တင်တဲ့တက်လို့ပါကအပေါ်ပဲကျွန်တော်တစ်စက် content လို့မြင်မြင်နိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်